ကိုရီးယားနိုင်ငံချမ်းဝမ်မြို့မှာကျမခဲ့တဲ့မြန်မာပြည်အတွက်ရန်မုံငွေပွဲမှာအလွန်ငွေတချို့ကိုမြန်မာနိုင်ငံအတွက်လိုအပ်တဲ့နေရာတွေမှာလှူဒါန်းခဲ့တယ်လို့ဆိုတော့ဆန်းကျင်ကဆိုပါတယ်။ခေယောင်းနယ်မြန်မာကွန်မြူနတီနဲ့အတူစက်သိန်း20လှူဒါန်းခွင့်ရခဲ့တာဖြစ်တယ်လို့သိရပါတယ်။စစ်ကောင်စီရဲ့စစ်တမ်းနဲ့စီရင်ခြင်းခံရပြီးမိရှုခြင်းခံရတဲ့ရမပင်အတွက်စက်နှစ်သိန်း။ကရင်အမ
ကျင်းပနေတဝိုက်စီဝေးဆောင်စခန်းနဲ့ပြည်သူစစ်သားများအတွက်ချက်9သိန်းကရင်နီအမျိုးသားများကာကွယ်ရေးတပ်အတွက်ချက်9သိန်းနဲ့အစစ်စနေသူအတွက်စေဝါနဲ့လိုအပ်တာတွေဝယ်ယူနိုင်ဖို့ချက်9သိန်းနဲ့အစစ်စနေသူအတွက်စေဝါနဲ့လိုအပ်တာတွေဝယ်ယူနိုင်ဖို့ချက်9သိန်းနဲ့အစစ်စနေသူအတွက်စေဝါနဲ့လိုအပ်တာတွေဝယ်ယူနိုင်ဖို့ချက်9သိန်းနဲ့အစစ်စနေသူအတွက်စေဝါနဲ့လိုအပ်တာတွေဝယ်ယူနိုင်
Dubala Nasat Yani Yani, Nasat Do Yani Eti, Dangoria Nangan, Tama Muma, Tama Bulo Kiraba, Tiamong with Pobi Wema, Asuro Tenten, Amon, Hana Yuri, Medatua, Tito Sali, Amonu Abawi, Nemeto Gable Idol Reader, Bowen Pobi Gedelu Tia Barishing.